မင်္ဂလာပါရှင်ကျမချူချူဆမ်းပါဒီပီယိုမြန်တန်ကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအာကစားသတင်းတွေကိုလည်းရှုစားကြရမှာပါရှင်နိုင်ငံအနာသိမ်းယူထားတဲ့စစ်ကောင်စီကတိုင်းပြည်တည်ငြိမ်ရေးနဲ့ပါတီစုံရွေးကောက်ပွဲကျင်းပနိုင်ရေးအတွက်လို့ဆိုကစစ်အုပ်ချုပ်ရေးကာလသက်တမ်း6လထပ်တိုးလိုက်ပါတယ်မနေ့နေ့လည်းကနေပြီးတော့ရှိနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီရုံးမှပြုလုပ်တဲ့ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်အမျိုးသားကာကွယ်ရေးနဲ့လုံခြုံရေးကောင်စီအစည်းအဝေးတင့်မြင့်ဆောင်2024မှာစစ်ကောင်ဆောင်ကယာယီသမ္မတဦးမြင့်ဆွေကိုတင်ပြခဲ့တာဖြစ်ပါတယ်စစ်ကောင်ဆောင်ကပြီးခဲ့တဲ့6လတာကာလအတွင်းတိုက်ပွဲတွေမူရစ်စေဝါထုတ်လုပ်ရောင်းဝယ်တာအွန်လိုင်းလေလေမှုတွေပညာရေးကဏ္ဍရွေးကောက်ပွဲကျင်းပဖို့နဲ့သကောက်စင်းကောက်ခံမှုအတွက်တည်ငြိမ် agency မရှိသေးလို့ဆောင်ရွက်ဖို့လိုအပ်နေတာကြောင့်ဖွဲ့စည်းပုံအခြေခံဥပဒေပုံမှန်425အရသက်တမ်း6လထပ်တိုးဖို့တင်ပြခဲ့ပါတယ်လက်ရှိနိုင်ငံတော်မှာဖြစ်ပေါ်နေတဲ့အခြေအနေအရအကြမ်းဖက်မှုတပ်ဖြတ်ရေးလုပ်ငန်းစဉ်တွေဆက်လက်ဆောင်ရွက်ဖို့နဲ့သာမန်မဟုတ်တဲ့အခြေအနေဖြစ်တဲ့အတွက်6လသက်တမ်းထပ်မံတိုးခွင့်ပြုတယ်လို့မျိုးသားကကွယ်ရေးနဲ့လုံခြုံရေးကောင်စီအဖွဲ့ဝင်တွေရဲ့သဘောတူညီချက်အရယာယီသမ္မတဦးမြင့်ဆွေကခွင့်ပြုခဲ့ပါတယ်စစ်တပ်က2021ခုနှစ်ဖေဖော်ဝါရီလ1ရက်မှာအယက်သားအစိုးရအဖွဲ့မှခေါင်းဆောင်တွေကိုဖမ်းဆီးပြီးအာဏာသိမ်းခဲ့တာ2024ခုနှစ်ဖေဖော်ဝါရီလ1ရက်နေ့မှာ3နှစ်ရှိပြီဖြစ်ပါတယ်ရှင်ကင်းနေကြဆောင်တဲ့ BGF ကတောင်းဆိုထားတဲ့အချက်တွေကိုစစ်ကောင်ဆောင်ဘက်ကအကြောင်းပြန်ကြားတာမရှိသေးဘူးလို့ BGF ခေါင်းဆောင်ဘိုးမူကြီးစောချစ်သူကပြောပါတယ်ဒီသတင်းကိုအောင်ခံပေးပို့ထားပါတယ်ရှင်ဇန်နဝါရီ23ရက်နေ့ကဂီမီနေဖယံမြို့မှာတပ်မတော်ကာဝေးအသီးချုပ်ဒုတိယဗိုလ်ချုပ်မူကြီးစိုးဝင်းနဲ့ဂီမီနေနဲ့ရက်စောက်တက် BGF ထရေတွင်မူဘိုးမူကြီးစောချစ်သူတို့တွေ့ဆုံဆွေးနွေးခဲ့ပါတယ်ဆွေးနွေးလုံးမှာ BGF ဘက်ကကရင်ချင်းချင်းမတိုက်ချင်တော့တဲ့အကြောင်းနဲ့စစ်ကောင်စီတပ်စီကရိတ်ခါလာစားပံမှုမှုတွေမယူခြင်းနဲ့အချက်နှစ်ချက်ကိုတောင်းဆိုခဲ့ပေမဲ့အကြောင်းမပြန်သေးဘူးလို့ဗိုလ်မှူးကြီးစောချစ်သူကပြောပါတယ်။အေးအကြောင်းတော့ဘာမှပြန်မလာသေးဘူး။အဲ့ဒါကပေါ့ကျွန်တော်တင်ကြတာနဲ့အချက်တွေကတော့အကြောင်းဘာမှလည်းပြန်မလာသေးဘူး။ကျွန်တော်တို့ဒီတိုင်းပဲဟိုပေါ့စောင့်နေတာ။နော်။ BGF ကတောင်းဆိုချက်တွေကိုဒုချုပ်ကဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်စီပြန်တင်ပြပေးမယ်လို့အကြောင်းပြန်ခဲ့ပါတယ်။ဒါအပြင်ဒုချုပ်က BGF ခေါင်းဆောင်ပိုင်းကိုယာတူတိုးပေးခဲ့ပေမဲ့BGF ကလက်မခံခဲ့ဘူးလို့ဘုံမူကြီးစောချစ်သူကပြောပါတယ်။ဟိုဒါတော့ကျွန်တော်တို့လည်းဟိုပေါ့ဟိုလက်မခံပါဘူးကျွန်တော်ဟိုပေါ့တူတရားမဟုတ်ဘူးလေ။တို့ရေတူတရားမတူလို့လည်းတရားတော့လည်းဒါတော့ကျွန်တော်လည်းမတောင်းလည်းမတောင်းတော့ဘူးလက်လည်းမလက်ခံပါဘူး။နော်။ဂိမီနေနဲ့ရက်စောက်တက် BGF အနေနဲ့အချက်နှစ်ချက်တောင်းဆိုထားတဲ့ပေါ်စစ်ကောင်စီဘက်ကအကြောင်းမပြန်သေးတာကညီနိုင်မှုတွေအများကြီးလုံးအောင်မှဖြစ်လို့ဒီအချိန်မှာပြည်ပသက်သာဆုံးဖြတ်ချက်တစ်ခုအပြင်မထွက်နိုင်သေးတာဖြစ်နိုင်တယ်လို့တိုင်းတော်လည်းကံ့ကြွေရေးလေးလာနေသူတယောက်ကသုံးသက်ပါတယ်အချာလေတင်ခုမှုတော့ရှိတယ်ဘောနော်ဆိုစစ်ကောင်စီကခွင့်ပြုရင်လည်းကျွန်တော်တို့ကအထက်ကျေကျနိုင်တယ်ဘောနော်ခွင့်မပြုရင်လည်းအထက်ကျေရတော့ရှိနိုင်တာဘောနော်ဆိုတော့တော်တော့အာပါနေရမယ်အနေထားမှာတော့ရှိတာဘောနော်အဲ့လိုတော့မြင်တယ်ဒါကြောင့်လည်းဆိုတော့ကျွန်တော်တို့ဒီတကယ်တို့ပေါ့ကျွန်တော်တို့ကခုပါကူဒီဒီအနေနဲ့ရက်တည်နေတယ်ဆိုလို့ရှိရင်ဟုတ်ပါဘူးဒီဒီစစ်သားတွေတစ်ထောက်ပဲမှုဝယ်ပြစ်ဆာကြွားလဲအကြီးမားလဲစိတ်ကောင်းမှုတစ်ခုထဲမှာတော့ပါနေတာပေါ့နော်အဲ့လိုတစ်ချက်တည်းနေရပေါ့နော်ဟုတ်မြောက်ပြည်မြို့နယ်ရှိ BGF ထမ်းချုပ်ထားတဲ့ရွှေကုတ်ကိုစီမံကိန်းမှာလုပ်ကင်နေတဲ့ကြားပြန်လုပ်ငန်းကိုဓာတ်ပြန်မှာစစ်တဲ့ပူပေါင်းနေနေမယ်လို့ပြောဆိုထားတာကြောင့်နိုင်ငံတကာကလေးလာစောင့်ကြည့်နေပါတယ်ဂင်းနေချောက်တောက်တက်အနေနဲ့ပြီးခဲ့တဲ့ဇန်နဝါရီ17ရက်နေ့ကစစ်တပ်စီကရိတ်ခါနဲ့လက်စားပံ့ပိုးမှုတွေမယူချင်တော့ကြောင်းတရားဝင်စတင်ခဲ့ပါတယ်ကင်းမီနယ်နဲ့ကြားတော့တဲ့ BGF ကို2020မှာတိုးတက်သောကင်းမျိုးတော်တက်မလို့ DKB ကနေခွဲထွက်ပြီးထူထောင်ခဲ့တာပါစစ်တပ်လက်အောက်ခံကင်းမီနယ်နဲ့ကြားတော့တက်ဟာတပ်နယ်၄ခုကိုတပ်ရင်း73ခုနဲ့ဖွဲ့စည်းခဲ့ပြီးနောက်ဘုံကြီးစောချစ်သူကဒွေတွေတွင်းမှုတာဝန်ထမ်းဆောင်ခဲ့ပါတယ်ကျွန်တော်အောင်ခံပါစစ်ကောင်စီတပ်ကဖမ်းဆီးထားတဲ့နိုင်ငံရေးအကျဉ်းသူဟောင်းမတ်နိုဘယ်အေးရဲ့အသက်အန္တရာယ်အတွက်စိုးရိမ်နေကြောင်းသူ့ရဲ့မိသားစုက DBB ကိုပြောပါတယ်မနိုဘယ်အေးကိုစစ်ကောင်စီတပ်ကပဲခူးတိုင်းညောင်ခါရှိဂိတ်မှာဇန်နဝါရီလ29ရက်ည7နာရီလောက်မှာဖမ်းဆီးခဲ့တာဖြစ်ပြီးဇန်နဝါရီလ31ရက်အထိမိသားစုကိုအကြောင်းကြားလာတာမရှိသေးဘူးလို့ဆိုပါတယ်မနိုဘယ်အေးဟာကျန်းမာရေးမကောင်းတဲ့အပြင်သူကအမျိုးသမီးနဲ့ပတ်သက်တဲ့ရောဂါလည်းခံစားနေရကြောင်းသူ့ကိုညှဉ်းပန်းနှိပ်စက်ရင်အသက်အန္တရာယ်ထိခိုက်သွားမှာအရေးစိုးရိမ်နေကြောင်းမနိုဘယ်အေးရဲ့အမောင်ဖြစ်သူကပြောပါတယ်
စစ်ကောင်စီရဲ့ဝါဒဖြန့် Telegram တစ်ခုမှာတော့လက်နက်တွေဟွက်သေဆောင်လာကြောင်းသတင်းရလို့လုံခြုံရေးအဖွဲ့တွေကပဲခူးမြို့အဝင်မှာမော်တော်ကားတစ်စီးကိုစစ်ဆေးရမှာစစ်နွေးအိတ်နဲ့ဝက်သေးလာတဲ့စနိုက်ပါတလက် M16 တနက်တလက်ပစ္စတိုတလက်G9 ကုG2900တောက်ရမ်းပြော့6kg သိမ်းဆည်းရမိတယ်ဆိုပြီး မနိုဘယ်အေးကိုနောက်ထပ်လူတယောက်နဲ့အတူရိုက်ကူးထားတဲ့တပ်ပုံတွေတကွဖော်ပြခဲ့ပါတယ်။မောင်ပြည့်သူကတော့ဘလို့အခြေအနေကြောင့် ထောင်နယ်54နှစ်ကြာခံရဘူးပြီး2009နှစ်လောင်စာစီကိစ္စမှာလည်းထပ်ပြီးအကျဉ်းချခံရဘူးတဲ့နိုင်ငံရေးအကျဉ်းသူဟောင်းတယောက်လည်းဖြစ်ပါတယ်ရှင်။မွန်ပြည်နယ်မုဒုံမြို့နယ်မော်လမြိုင်တန်ဖြူဆက်ကာလမ်ပေါ်မှာဇန်နဝါရီလ30ရက်နေ့ကဖျားဖူးကားတစီတိမ်းမှောက်ပြီးလူအယောက် 20မြို့နယ်လက်တက်ကျေးရွာမော်လမြိုင်တန်ဖြူဆက်ကာလမ်မှာထိုင်းတော်မူဖျားနီးမှာမွန်းလွဲ၂နာရီကျော်ကလူ32ဦးလိုက်ပါလာတဲ့ဖျားဖူးဟိုက်ချက်ကားတစီလမ်းချော်ပြီးတိမ်းမှောက်ခဲ့ပါတယ်။အဲ့ဒီလိုယင်တိမ်းမှောက်မှုကြောင့်ရင်ပေါ်ပါလာတဲ့32ဦးထဲကကလေး10ဦးနဲ့လူကြီး10ဦးကျော်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့မုဒုံမြမလူငယ်ရေးပေါ်ကယ်ဆယ်အဖွဲ့တာဝန်ရှိသူတအူးကပြောပါတယ်။ တရားရရှိတဲ့လူနာတွေကိုဒေသရင်ပြိုင်တလူမှုကူညီရေးအသင်းအဖွဲ့တွေကမုဒုံစေယုံနဲ့ကမာဝက်စေယုံကိုပို့ဆောင်ပေးခဲ့ပြီးတရားများတဲ့သူတွေကိုတော့မုလမြိုင်စေယုံကိုပို့ဆောင်ပေးခဲ့တယ်လို့သိရပါတယ်ရှင်။ဒီဗီဒီယိုမြန်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါကျွန်မကချွတ်ချွတ်ဆမ်းမှာကျေးဇူးတင်ပါတယ်ရှင်။